နော်ကဒီနေ့ຫນွေရသည်မှာပြင်ပြလာတဲ့အပူဒဏ်ကြောင့်ပေါ့နော်ဖြစ်ပေါ်လာနိုင်တဲ့အနေအများနဲ့ပတ်သက်ပြီးကျမကြီးကိုကျွန်တော်တို့ဆွေးနွေးတင်ပြလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီຫນွေရသည်ရောက်လာပြီးပူပြင်းတယ်ပူပြင်းတဲ့အတွက်ကြောင့်မလို့ဒီຫນွေရသည်မှာနေရပူပြင်းတဲ့နေအောင်ကြီးအောက်မှာအကြာကြီးနေရတဲ့လူတွေမှာနော်အကြာကြီးထိတွေ့တဲ့လူတွေမှာကျွန်တော်တို့ကအပူဒဏ်ကြောင့်အနေတွေဖြစ်လာနိုင်ပါတယ်အဲ့ဒါအနေနဲ့ပထမအဆင့်ကတော့နော်အပူဒဏ်ကြောင့်ရာဘူးတွေပေါ်လာတယ်အဲ့ဒါကိုကျွန်တော်တို့နော်မိတ်ဖူးတွေပေါ်လာတယ် heat rush လို့ကျွန်တော်တို့ခေါ်ပါတယ်ဒါလေးဖြစ်နိုင်ပါတယ်တခါအပူဒဏ်ကြောင့်ကျွန်တော်တို့ကပူပန်းနှံ့ွယ်ပြီးတဲ့အခါမှာရေတက်ခမ်းချောက်ပြီးတော့ heat cramp လို့ခေါ်တဲ့ကြွက်တက်ခြင်းတွေလည်းဖြစ်လာနိုင်ပါတယ်ဒါဒီတဲ့ပိုဆိုးလာရင်တော့ကျွန်တော်တို့ကအပူဒဏ်ကြောင့်ပင်ပန်းနှံ့ွယ်ခြင်းလို့ခေါ်တဲ့ heat exhaustion ဆိုတာကိုခံစားရပါတယ်အဲ heat exhaustion ကတော့နည်းနည်းအန္တရာယ်ကြီးပါတယ်အဲ့တော့ तू ကပြင်းပြတဲ့အပူဒဏ်အောက်မှာကြာကြီးနေနေတယ်သူကလုံလောက်တဲ့ရေပမာဏကိုတောက်သုံးခြင်းမရှိဘူး။သူကညင်ညင်လေးနေရလည်းဖြစ်နိုင်တယ်။ဒါမှမဟုတ်လှုပ်ရှားနေတဲ့ exercise လုပ်တာတွေလည်းဖြစ်နိုင်တယ်။ဒီလိုအချက်တွေမှာကျွန်တော်တို့အကြာကြီးဖြစ်လာတဲ့အခါမှာနော် heat exhaustion ဆိုရဲနော်ဒဏ်ရာပင်ပန်းနှံ့နေခြင်းတွေကိုခံစားရတယ်။အဲ့ဒါကမှဘလို့လက္ခဏာကြီးပြလာနိုင်လဲဆိုတော့သူဟာပြိုခြင်းသို့မဟုတ်ခဏမငြိမ်ဖြစ်ခြင်းခေါင်းမူးနောက်ခြင်းကြွက်သားများကြွက်တဲ့ခြင်းအာရော့ခြင်းမူးမိုက်ခြင်းခေါင်းကိုက်ခြင်းနှုံးချီခြင်းရေစာခြင်းချွေးအလွန်ကျွန်ထွက်ခြင်းနဲ့ခန္ဓာကိုယ်အပူချိန်မြင့်တက်ခြင်းတွေဖြစ်ပေါ်လာနိုင်ပါတယ်။ဒါက heat exhaustion ဆိုတဲ့အခြေအနေပါ။တစ်ခုလုံးအေးဆက်ပြီးတော့ချွေးတွေတားပြန်ပြီးတော့လူကပင်ပန်းနှံ့နေတဲ့ဘဝကိုရောက်နေပါတယ်။အစီအရင်ကိုရောက်နေပါတယ်။ဒီအချိန်မှာကျွန်တော်ကနော်လိုအပ်တဲ့ကုသမှုတွေကိုကျွန်တော်ပေးဖို့လိုပါတယ်။အဲ့လိုမှမဟုတ်ဘူးဆိုရင်ဒီရက်ပို့ဆိုးလာပြီးတဲ့အခါမှာယောဂပုံမူပြင်းထန်ဆိုးဝါးလာပြီးအပူဒဏ်ကြောင့်သတိလစ်ခြင်းလို့ခေါ်တဲ့ heat stroke ဆိုရယ်ခံစားရတဲ့အပေါ်ကိုရောက်လာပါတယ်ဒီလို heat stroke ခံစားရင်တော့အောက်ဖော်ပြပါလက္ခဏာတွေကိုကျွန်တော်တို့ခံစားရနိုင်ပါတယ်တစ်ကတော့ရေပြားကဒီကုလုံးပူနေတဲ့ခြောက်တွေ့နေမယ်သို့မဟုတ်ချွေးလွန်ကျွန်ထွက်တာရှိမယ်စိတ်ရှုပ်ထွေးမယ်သတိလစ်မယ်တက်မယ်ခန္ဓာကိုယ်အပူချိန်ဟာအလွန်ကျွန်မြင့်တက်ခြင်းဖြစ်လာပါတယ်ကျွန်တော်တို့သတ်မှတ်ထားတာတော့ခန္ဓာကိုယ်အပူချိန်ဟာ104ဒီဂရီဖာရင်ဟိုက်တဲ့ပုံပြီးမြင့်တက်လာတာမျိုးတွေကိုကျွန်တော်ကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအခြေအနေဟာတကယ့်ကိုဆိုရင်ရတဲ့လက္ခဏာဖြစ်လာပါတယ်အဲ့တော့ heat stroke ရသွားပြီဆိုရင်တော့ကျွန်တော်တို့ကနှိစက်ရဆေးုံစည်းကမ်းကိုအမြန်ဆုံးပို့ရောက်ပို့ပြီးတော့ဆေးကုသဖို့အတွက်လိုပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ကဒီပီတူလူလူအနေနဲ့ heat exhaustion လို့ခေါ်တဲ့အပူဒဏ်ကြောင့်ပင်ပန်းနှံ့နေခြင်းနဲ့ heat stroke လို့ခေါ်တဲ့အပူဒဏ်ကြောင့်သတိလစ်ခြင်းနှစ်ခုကိုကွဲပြားခြားနားအောင်ကျွန်တော်တို့သိဖို့လိုအပ်ပါတယ်တော့ဘာကွာတာလဲဆိုလို့ရှိရင်ဒီ heat exhaustion ကတော့ကျွန်တော်တို့ကသူကဒီကနာကအပူချိန်တက်မယ်အပူချိန်တက်တယ်ပေမဲ့ခနာကနေပြီးတော့ဒီအပူချိန်ကိုပြန်ပြီးတော့အေးသွားအောင်ချွေးအရန်ပြန်တဲ့နည်းနဲ့ကျွန်တော်တို့ကပြန်လှည့်ပြီးတော့တုံ့ပြန်တယ်ဒါကြောင့်လူတစ်ကိုယ်လုံးကချွေးတွေအရန်ပြန်မယ်ကြီးလိုက်ရင်ဒီကိုယ်လုံးကလူတွေကဒီကိုယ်လုံးကအေးဆက်နေရောပေါ့နော်ဒီအချိန်မှာကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ရေနော်တက်နိုင်တဲ့လောက်သူ့ရေဓာတ်ကိုကျွန်တော်ပြန်ပြီးတော့ဖြည့်ဆွေးပြီးဖို့လိုပါတယ်တော့သူ့ရေတက်နိုင်တော့ရေများများတောက်မယ်ရေတွေတောက်မယ်ဒီလိုနည်းနဲ့ကျွန်တော်ပြန်ဖြည့်ဖို့လိုအပ်ပါတယ်အဲ့ဒီအချိန်မှမမရလို့ heat stroke ဖြစ်သွားရင်တော့သူကဘာဖြစ်သွားလဲဆိုတော့လူရဲ့အပူချိန်ကခန္ဓာကိုယ်ရဲ့အပူချိန်က104ဒီဂရီဖာရင်ဟိုက်လောက်တိတက်သွားတယ်ဒီကိုယ်လုံးကပူပြင်းနေတယ်သူကထူးခြားချက်ကချွေးမထွက်ဘူးဒီကိုယ်လုံးကနေရဲပြီးတော့ပူပြင်းပြီးတော့ချွေးလုံးဝမထွက်တော့ဘဲနဲ့ချွေးငုတ်တဲ့ပုံစံမျိုးဖြစ်သွားတာပေါ့ဒီလိုဖြစ်လာရင်ခန္ဓာကိုယ်အပူချိန်ဟာ104ဒီဂရီဖာရင်ဟိုက်တဲ့ကျော်ပြီးမြင့်တက်လာတဲ့အတွက်ကြောင့်ခန္ဓာကိုယ်အတွင်းမှာရှိရဲ့เนาะကျွန်တော်တို့ကအုံနောက်တွေကြောက်ကတ်တွေနှလုံးတွေကိုထိသွားတဲ့ဘဝရောက်သွားပါတယ်ဒီလိုဘဝမျိုးမှာသူကအသက်ဆုံးရှုံးတဲ့ဘဝအထိရောက်သွားနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့က heat stroke ရဲ့လက္ခဏာများဖြစ်တဲ့เนาะလူတရားဒီကုလုံးနီးရဲနေမယ်ပူပြင်းနေမယ်ခြံကြီးလိုက်လို့ချင်းခြောက်တွေ့နေမယ်လူကသတိလစ်ခြင်းလို့ဖြစ်တဲ့တက်တယ်ဆိုလို့ရှိရင်တော့နှိစက်ရဆေးကန်းကိုအမြန်ဆုံးပို့ရောက်ပြီးတော့ကုသဖို့လိုပါတယ်CFM, caring for well-being.